Sally Wapit the Nyalo Minglavashi, Chicken Maro, Sally Ray, the Renew Tinsabiro Map to Party, Sally Ray, the Renew, and yet update some you also, you know, Sally Washane, subscribe Lopi, Ape Tawashi. Chicken Tinsabi made Tawyaliaro, Shituline, Chicken Lima, Shula Trip, or Mingla, where you located, Minimits only Kissa, the Downly Tinsabit Marashi. ပရိသတ်ကြီးခေဆက်သွင်းကတော့အမတီဗီဖို့ရုပ်သံဆက်လက်တွေဒီမှာပါဝင်ခဲ့ပြီးပရိသတ်တွေရဲ့ရှိခင်မှုအပြေးအဝါရရှိထားတယ်ပရိသတ်စစ်တော်တယောက်ပဲဖြစ်ပါတယ်ခေဆက်သွင်းကတော့မကြသေးရင်အချိန်ကသူရဲ့စစ်သူလေးနဲ့ရှင်လက်တွေတော့မဲ့ချောင်းကိုပရိသတ်တွေကိုအတီးပေးလာခဲ့ပါတယ်လိုက်ဖက်ညီလွန်လာတာကြောင့်ခေတို့ရဲ့ဆုံးရွက်လေးကိုပရိသတ်တွေကတော့သဘောတူနေခဲ့ကြရပါသေးတယ် ဒီကနေ့မှာတော့ခေကသူ့ရဲ့စစ်သူလေးနဲ့ရှင်လက်တွေမင်္ဂလာပွဲလေးပြုလုပ်ခဲ့ပြီးခေစစ်ဆုံးတဲ့အချင်းတွေတဲ့ကတယောက်ဖြစ်တဲ့ဆိုပြင်းမြင့်ကတော့ခေတို့ရဲ့ရှင်လက်တွေမင်္ဂလာပွဲလေးကိုဂုဏ်ပြုထားခဲ့ပါတယ်ဆိုပြင်းမြင့်ကတော့သူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေအရန်ပြောရတဲ့နေ့လေး CNK Congress Religion ဆိုပြီးရေးသားဂုဏ်ပြုထားတာပဲဖြစ်ပါတယ်ဆယ်လီဝါပရိသတ်ကြီးခေတို့ဆုံးတဲ့လေးအတွက်မင်္ဂလာဆုတောင်းစကားလေးတွေဆုတောင်းပေးခဲ့ကြပါအောင်နော်ဒီကနေ့ဆယ်လီရဲ့သတင်းတွေကိုကြည့်ပြီးဆယ်လီဝါပရိသတ်များအားလုံးလည်းချိန်နဲ့ကြားလိုက်မယ်လို့မျှော်လင့်ပါတယ်အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝါရှယ်နယ်ကဆုတောင်းပေးလိုက်ပါတယ်ရှင်